အားလုံးမင်္ဂလာပါဒီဗီဒီယိုလေးဒီ channel ရဲ့ပုံမှာလုံးပိုင်းကနေပြီးတော့မိတ်ဆွေတို့ကိုပြန်နေပြီးတော့ကျေးဇူးပါတယ်အဲ့တော့ဒီပေါ်ကြောင်းနေမှာပြီးခဲ့တဲ့လုံးပိုင်းကဘာလုံးပိုင်းလဲဆိုရင်3ရှင်လုံးပိုင်းပြီးခဲ့ပါတယ်အဲ့တော့မနက်ခင်းမှာဆိုရင်303ဆိုတော့ပေါ့နော်3ရှင်လုံးပိုင်းကနေ3တလုံးဆင်းပြီးခေါက်ခဲ့ပြီပေါ့နော်ကျွန်တော်တို့ဒီကြာတာမီးရတော့မှာရောဘလုံးကြီးလုံးပိုင်းကြီးတွေရထားပြီးတော့ဒီလုံးပိုင်းကြီးကတော့ဆင်းနိုင်ရဆရာလေးပေါ့တော့ကျွန်တော်တို့ဆိုင်အစားဆုံးလေးကိုကျွန်တော်တို့အတူတူလိုက်တော့ကြီးနေတယ်ပေါ့နော်3ဖြတ်3တက်ပြီးတော့ကစားအတုံးပြုလို့ရပါတယ်။ဒါတော့ဒီဗီဒီယိုရဲ့ comment အောက်မှာလဲ site နဲ့ပတ်သက်ပြီးတော့အကြံပြုဆွေးနွေးကြရရပါတယ်ခင်ဗျာ။ဒါတော့ site အသွားလာရင်လုံးပိုင်းပုံစံကတော့ဘယ်လိုမျိုးလေးပြည်လဲဆိုရင်ဇာတာပြည်မှာတော့93ဒီမျိုးလုံးပေါင်းတာပေါ့နော်။ဟုတ်ကဲ့နှိမ့်မပေါင်းဘူး။93ဒီမျိုးလုံးပေါင်းတော့ရှင်းရတယ်။ရှင်းပါပါဒီ3နဲ့83ဒီဒလုံးပိုင်းပေါ့နော်။ဒါဒီ83ဒလုံးပိုင်းနဲ့ကို98888ဆိုတော့ဗျာ8ဒလုံးဝင်ပါလေ။ခွန်3ရပေါင်းမယ်။ပေါင်းလိုက်တော့ခွန်ပါပါပြည်နှိမ့်မယ်။ခွန်2ဒလုံးပိုင်း2520ဆိုတော့ဗျာ2ဒလုံးဝင်တယ်ပေါ့နော်။ဒါနောက်ထပ်ရော3နှစ်ဒီနှလုံးပေါင်းလို့ပေါ့နော်ဒီ3နှစ်နှလုံးပေါင်းလိုက်တော့ဘာရလဲဆိုရင်5ရတယ်5ပါပါဒီ3ညနဲ့5 3ညတစ်လုံးဒါတော့10ဆိုတော့ဗျာ3ညတစ်လုံးပိုင်းထွက်ခဲ့တယ်ပေါ့နော်ခွန်ခွန်ပေါင်းမယ်ပေါင်းလိုက်တော့4 4ပါပါဒီ6နဲ့4 6တစ်လုံးပိုင်းနဲ့လည်းပဲဒီမှာဆိုရင်6 6ဆိုတော့ဗျာ6တစ်လုံးပိုင်းကျပေးခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့မှန်ခဲ့တဲ့အပင်အရေအတွက်ဒီဒီဘက်ချမ်းမှာလည်းထောက်လျှောက်4တင်ရှိပါမယ်အဲ့တော့လုံးပိုင်းကြားပေးရခဲ့တဲ့အကြောင်းဒီလေးပုံလေးကိုပြင်ပါဘူးပြင်ရှင်းဆက်ပြီးတော့ကြည့်ရမှာဖြစ်တဲ့အကြောင်းဒီဘက်ချင်းတက်ဆက်သေးပါမယ်5 6ပေါင်းလိုက်တော့1ပါ1ပါပါဒီ6နဲ့1 6တစ်လုံးပိုင်းနဲ့1 0 15ဆိုတော့ဒီတစ်လုံးပြီးခဲ့တယ်နောက်ထပ်1ကိုပေါင်းလိုက်တော့1 1ပါပါဒီ6နဲ့1 6တစ်လုံးပိုင်းနဲ့6 6ဆိုတော့ပြ6တစ်လုံးပြီးခဲ့ပါတယ်နောက်ထပ်တစ်ခုကြည့်မယ်4 5ပေါင်းမယ်ပေါ့နော်ပေါင်းလိုက်တဲ့အခါမှာလည်း9ရတယ်9ပါပါဒီ4နဲ့9လေးတစ်လုံးပိုင်းနဲ့လည်းရှင်းလေးဆိုတော့ပေါ့နော်ဒီတလုံးချပေးခဲ့ပါဗျာအဲတော့စိုက်ပံအရာပေါ့နော်စင်ပေးခဲ့မှန်လာခဲ့အပင်ရေတက်ကတော့မင်းစီကိုပြင်နေတဲ့အတိုင်းနဲ့ထောက်ချောက်ပင်ရှိဆက်လို့ပြောလို့ရတယ်ပေါ့နော်အဲတော့ဒီတော့စိုက်နေပဲကျွန်တော်တို့ကြတာပေးနေမှာဆိုရင်တော့တစ်ရှစ်ပေါင်းပေါ့နော်ပေါင်းလိုက်တော့ရတာ6ရတယ်6ပါပါဒီ4နဲ့6လေးတလုံးပိုင်းဒါကတော့ကျွန်တော်တို့ကြတာပေးနေမနက်ခင်း3 5 10မိနစ်လေးနဲ့ဖတ်ပြဆိုပြီးတော့ကစားရမယ်မင်းရှေလုံးပိုင်းကနေမှာဖြစ်ပါလိမ့်ခင်ဗျာအဲ့တော့မင်းစီတို့မှလည်းကြီးနေတတ်တဲ့ပုံတော့ခလိုင်းများရှိတယ်ဆိုရင်ဒီလုံးပိုင်းရောက်ကပ်ပြီးတော့မိတ်ွက်ထုတ်ထင်းွက်တင်းွက်အနည်းနဲ့ခစားလို့လည်းရတယ်ဒါမှမဟုတ်ကျွန်တော်ရရှိထားတဲ့ဗိုက်တိုင်းနဲ့ပြုတ်ပြထားတဲ့မင်းစီတို့ကိုလည်းခစားပြီးတော့ရတယ်ပေါ့နော်အဲ့တော့ပရလိုင်းဆိုင်ရပါခင်မင်းစီတို့ကိုတခုပြဆင်လာလေးကတော့ကျွန်တော်ပြောနေကြအထိုင်းလေးပေါ့နော်မင်းစီတို့အနည်းနဲ့ကျွန်တော်ရဲ့ channel လေးမှာတည်ရှိတဲ့မင်းစီတိုင်းကိုပေါက်ပြီးလည်းခေါ်ယူကြတာမျိုးလည်းမရှိဘူးမှန်ပါခေါ်ယူကြတာမျိုးလုံးဝလုံးဝမရှိပါခင်ဗျာဒီခုနောက်ပိုင်းမှာလည်းပေါက်ပြီးခေါ်ယူခြင်းမမခေါ်ခြင်းလုံးဝလုံးဝရှိမှာမဟုတ်ပါဘူးဒီတော့ကြောင့်ကျွန်တော်ထည့်ပေးထားခြင်းနဲ့ဖိုက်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 နံပါတ်ကိုဒီရောက်ကြည့်တယ်ပဲမရှိလို့အနေနဲ့ဒီလိုကနေထုတ်ချင်တာလို့ဖြစ်ဖြစ်ကော်မရှင်ရပြန်တင်ခြင်းလို့ဖြစ်ဖြစ်ပုံဆက်သွယ်ခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ဘာသာဖုန်းနံပါတ်ဖြစ်တဲ့3996699600ဆိုတဲ့ဒီဘာသာဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ခဏနဲ့လာရောက်ထုတ်အပ်နိုင်ပါလိမ့်ခင်ဗျာကျွန်တော်ဒီမှာကနေဆိုရင်ဆိုရင်တော့မရောအစားကတော့80စားအပ်ပြီးပါနဲ့ရရှိပါမယ်ဒါအပြင်ကနေထုတ်တဲ့မေးစီတိုင်းကမင်းတို့ကြိုးရလိုက်ရအောင်လိုက်ရမယ်ထိုသားတို့ကော်မရှင်ရောင်းပြန်နေတဲ့ဒီပုံစံမျိုးမျိုးဆို9000ချက်ဖို့ပြတာနဲ့ကော်မရှင်လေးစပြီးတော့ဒီမှာဒီမှာထိုသားမျိုးစီတိုင်းရရှိပါတယ်ခင်ဗျာပြီးတော့အနည်းဆုံးကော်မရှင်900ခန်းနဲ့စပြီးတော့ပေးတယ်ပေါ့နော်ဒါတော့တတ်မှတ်ထားတယ်ကျွန်တော်တတ်မှတ်ထားတဲ့နှုန်းထားလေးတွေအလိုက်ထိုကြိုးလေးတွေအလိုက်ပေါ့နော်မျိုးစီတိုင်းရောင်းရလေးတက်တယ်လို့ထိုကြိုးလေးတွေများတို့ရရှိမယ်ကော်မရှင်ရောင်းတာလည်း900ခန်းနဲ့စလို့300ခန်းတို့ဒီရနိုင်တဲ့အခွင့်အရေးတွေအပြည့်အဝရှိပါတယ်အဲ့တော့လက်ရှိမှာလည်းကျွန်တော်တို့ level လောက်ကနေကြမျိုးစင်များကတော့ဒီအခွင့်အရေးလေးတွေရောရရှိပေးတာပဲပေါ့နော်။အဲ့တော့ဒီဗီဒီယိုလေးကိုကြည့်ရှုနေတဲ့ထဲမှာမိတ်ဆွေအကြံများပါခင်လို့ဆိုရင်းနေပဲ။လက်ရှိမှာအကျော်စားပိုင်းရောရေးကြည့်ပိုင်းရောစိတ်ချရောပြသစားခြင်းနဲ့ကော်မရှင်နှုန်းထားလေးတွေရဲ့ယာယီပိုင်းဆိုင်ခြင်းနဲ့ဆိုရင်းရောကျွန်တော်ဒီအောက်မှာရေးပေးထားတဲ့ background network ကိုပါလို့နားဆင်ရဲ့အရေးကြီးဆုံးစိတ်ချစွာဖြင့်ဆက်သွယ်နိုင်ပါတယ်လို့ပြောချင်ပါခင်ဗျာ။အဲ့တော့တနည်းကတော့ဗရိတ်တိုင်းလေးလည်းကြည့်လိုက်ရအောင်ပေါ့နော်။ဒီလုံးပိုင်းလေးရပြီဆိုတော့ဒီလုံးပိုင်းရဲ့ price ကိုဘယ်လိုလိုတွဲမလဲဆိုရင်ခွန်လေးဒီလုံးပေါင်းခြင်းနဲ့တွဲပါမယ်ခွန်လေးပေါင်းလိုက်တော့တွေ့ရတယ်ပေါ့နော်ဒီပါမှာဒီ6နဲ့ဒီ6 price နဲ့တွဲမယ်အဲ့တော့ဒီမှာဆိုရင်တင်ငန်းထွက်ခဲ့ပြီဗျာပြီးတော့6 price ကတော့ဝင်နေလုံးပိုင်းကလည်းတွေ့လုံးဆင်းခဲ့ပြီးတော့တင်ငန်းတစ်ပတ်နှမတင်မှာခုလိုမျိုးမှန်နေပေါ့နော်ဒီတဲ့တစ်ပုံမှာလည်း1ခွန်ပေါင်းလိုက်တော့9ပါ9ပါဝါဒီ4နဲ့9လေး price line ပေါ့နော်အဲ့တော့8 6ဆိုတော့4 price ဝင်ပါလေဒီလိုရှင်ကျွန်တော်တို့လုံးပိုင်းကကြတော့ဘာလုံးလိုက်ပြီးခဲ့လဲဆိုရင်6တလုံးလိုက်ပြီးခဲ့ပြီးတော့16တပွဲအောင်းရဲ့အဲ့ဒါနော်အဲ့တော့နောက်ထပ်တစ်ပင်ဘယ်တိုင်းကလည်းပဲပေါ့နော်ပုံတူတော့မဟုတ်ပါဘူးတောင်းလေးပေါင်းတော့ခုံပါပါဒီနှစ်နဲ့ခုံနှစ်ပြိုင်ပိုင်းပေါ့နော်အဲ့တော့ရှင်းလေးဆိုတော့ရဒီမှာဆိုရင်နှစ်ပြည့်ပြီးတယ်လုံးပိုင်းကတော့၄တလုံးဆင်းရဲ့ပေါ့နော်ဒါဆိုရှင်းလေးတကွာငွားပါလေအဲ့တော့
နောက်ထပ်ကျွန်တော်ကစားရမယ်ကြာတာပြည့်တော့မှာတော့တလေးနှလုံးပေါင်းတယ်ပေါ့နော်ပေါင်းလိုက်တော့900တယ်900ပါဝါဒီ3ရက်နဲ့900ရက် place ဆိုတာပေးထားတယ်ပေါ့နော်အဲ့တော့ကိုကိုကျွန်တော်9ဖြစ်အောင်ဆိုရင်တော့96 98 46 48ပေါ့နော်ဒီကနေ့လေးပတ်ရှိပါမယ်ဒါကတော့ကျွန်တော်တို့ရဲ့ byline file လုံးပိုင်းပုံပေါ့နော်ကျွဲပြီးတော့ချုပ်ထားတဲ့ main key ကတက်ဆိုင်ရဖြစ်ပါတယ်ဒါဒီ main key ကတက်ဆိုင်နေလဲမျိုးစုအနေနဲ့အတင်းခွန်အတုံးပြင်တယ်ဆိုရင်တော့ဒီနေ့လေးလုံးကိုပို့ပြီးအားသာရဖြစ်တဲ့ကြောင့်၄၆ကိုတော့တင်ကွက်အနည်းနဲ့ရွေးချယ်ပေးပါတယ်။ဒီလိုပဲမေးစုံများအနေနဲ့ကျွန်တော်နဲ့အစိုက်ခတ်ပြီးကြာတယ်။အရင်ချင်းတူကြမယ်ဆိုရင်ပေါ့နော်။ဒီတစ်ကွက်ကိုတင်ကွက်အနည်းနဲ့အတုံးပြချနိုင်ပါတယ်။ဒါမှမဟုတ်လုံးပိုင်းဒေတာနဲ့အတုံးပြချနေဆိုရင်တော့ကျွန်တော်အပေါ်မှာပြပြခဲထားတဲ့အတိုင်းပဲလုံးပိုင်းကတော့၄၉တလုံးပိုင်းနဲ့ဖြစ်ပါတယ်။အဲ့တော့မျိုးစုံလေးနဲ့ကျွန်တော်ရဲ့ draw site ကလေးနဲ့အတူ password ကလေးကိုရရှိစေချင်ပါတယ်။အဲ့တော့တခြားကဏ္ဍလေးတွေလည်းဖြစ်ဖြစ်ပေါ့။အများတိုင်းပေါ့နော်။အဲ့လည်းအများတော့ပေါ့စေချင်ရစေချင်ပါတယ်ခင်ဗျာ။ဒီတော့အားလုံးပဲပေါ့ကြ။အဲကျန်တာပြည့်နေပါလေပဲ။အားလုံးပဲပေါ့နော်။ password ကလေးထင်ရှားရရှိကြပြီးတော့အစီအစဉ်ကံကောင်းကြပါစေလို့ဆုမကောင်းတောင်းပန်ပါတယ်ခင်ဗျာ။ဒီတော့ကျွန်တော်ရဲ့ကဏ္ဍလေးကိုထုတ်ချင်လို့ပဲဖြစ်ဖြစ်ပေါ့နော်။ကျွန်တော်တခြားသောမျိုးစုံလေးကိုတင်ပြတဲ့အမြင့်ကဏ္ဍကိုမဆိုးပေါ့နော်။ဟောထိပ်လို့ပြီးဘာလို့ဖြစ်ထုတ်ချင်လို့ပဲဖြစ်ဖြစ်ဒါကြောင့်ဒီနေ့ဆိုရင်တော့ကျွန်တော်ဒီအောင်မှာရေးပေးထားတဲ့ဖုန်းနံပါတ်ကလေးကိုနောက်တစ်ခေါက်ပြန်ပို့ပေးပါမယ်။ဘာသာဖုန်းနံပါတ်ကတော့39969689ပါ။နောက်ဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့အနည်းငယ်လာရထုတ်အပ်ပေးနိုင်ပါလေ။ဒီစီမံအနေနဲ့ကိုင်းထုတ်မှဆိုရင်ပတ်ချင်းနဲ့ပြထားရမယ်ပေါ့နော်။ပတ်ချင်းကတော့မနက်ခင်းမှဆိုရင်7:45မိနစ်ဖြင့်ရရှိပါတယ်။ညနေခင်းမှဆိုရင်တော့3:50မိနစ်ဖြင့်ကိုင်းထုတ်ချိန်ကိုရရှိပါတယ်ခင်ဗျာ။ဒါတော့ကျွန်တော်ပြပလိုက်တဲ့ပတ်ချင်းလေးကိုမတိုင်းခင်မှဘာသာဖုန်းနံပါတ်ကိုမှတ်နိုင်စေပါပေါ့နော်။ဆက်တယ်ပြီးတော့မိတ်ဆွေများအားလုံးလည်းဒီစိတ်ချစွာဖို့ဆက်တယ်ခဏနဲ့ထုတ်လို့ရပါတယ်ယခုလက်ရှိကျွန်တော်စီမံနဲ့ထုတ်နေတဲ့မိတ်ဆွေများတရားတင်နေတဲ့မိတ်ဆွေများရှိပါတယ်ဒီတဲ့ကြောင့်လည်းကျွန်တော်အနေနဲ့ဒီယခုကြည့်နေတဲ့မိတ်ဆွေများရဲ့ကောင်တွေမှာအတူတူသောမိတ်ဆွေများရှိတဲ့ဆိုရင်ယခုစိတ်ချစွာဖို့ခဏထုတ်နိုင်အောင်လို့ Viber ဖုန်းနံပါတ်ကိုအတန်းနဲ့ရောလေးနေပါတခြားလေးမမအောင်ပေါ့နော်ဆက်တယ်လို့ရအောင်ဖက်ပြီးတော့အမြဲတမ်းရေးရေးပေးတာဖြစ်ပါတယ်ခင်ဗျာအဲ့တော့အားလုံးလည်းဒီယခုကြည့်စိတ်ချစွာဖို့ဆက်တယ်နိုင်ပြီးတော့ပေါက်ကနေနေတဲ့ထုတ်လောင်ကြပါစေပေါက်ကနေနေတဲ့ရရှိကြပါစေလို့ဆုမကောင်းတောင်းပေးပါညာကြည့်ရှုပေးကြတဲ့မိတ်ဆွေများတို့တယောက်ချင်းတိုင်းအားလုံးကိုလည်းမထူးပဲကျေးဇူးတင်ရှိပါရခင်ဗျာ